ူးမင်းသမီးတွေဆိုတာကနော်အလကားတွေမိကကိုတလူဟိုတော့ကမင်းသမီးတွေကမိစုံဆိုတော့မှဖြောင်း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 မိတွေထွန်းတော့မှမှန်ကြည့်ပြီးတော့မှဒါမျိုးလုပ်တာနော်ခုခေတ်ကလေးတွေကမရှိဘူးဘာဖြစ်လဲဆိုတော့ဒီကင်မရာရှိတဲ့ကတ်ဒီခုဖလင်ဖြစ်သွားကြည့်လိုက်ပေါ်ခြင်းပေါ်တော့ခြင်းဒီလိုလဲလာမရိုက်တော့ဒီပုံမှာလေးစားတယ်ကင်မရာပုံမှာလေးစားတယ်ဒီဖလင်ပုံမှာလေးစားလိုက်တဲ့အတွက်ကြောင့်ဒီအလုတ်ကသေသေနဲ့ဆရာတို့တတ်တယ်ဆိုတော့ဒီဖလင်မှာဖြစ်ခဲ့လို့တတ်တာဟာကဖလင်ရိုက်တဲ့ခင်မှာဂျုံတဲ့လူမှဆရာတို့လို့နေဘူးမှာဖလင်ခင်မဂျုံဘူးတဲ့အတွက်တဲ့လူတွေကဒီခက်ကနေဒါတွေကကတ်ထဲမှာလေဟုတ်တယ်မလားဒါရိုက်ပြီးဆရာဒါပြီးတာနဲ့အိမ်ရောက်သွားပြန်ဖြတ်လိုက်အလကားပဲလေဟုတ်တာပြတ်သွားတာပဲလေကိုမကဖလင်ကိုရွှေနဲ့ဝယ်ရတာဒီဖလင်ပြတ်သွားရင်လှုပ်ပလိုက်ရုံပဲဟုတ်တယ်မလားကိုတော့ကဒါဒီတကွက်တော့ကကိုဟုတ်လားဖလင်ရီတလိတ်ကို35ကျပ်ပဲပေးရတာတကွက်ကိုတကြံလုံးတော့ကြာ35ပုံပဲပွာပါတာဒီဘတ်တန်ကိုမနှိပ်ရဘူးတကွက်နှိပ်လိုက်လို့ပြတ်သွားရင်တကြက်နော်တုံတောင်းအယုတ်ကိုအလားဒီမှာအပါချာကောစပီကောဒီဟာဟုတ်လားအကုန်လုံးကမှန်သလားပြုတ်သလားရိုက်သေးချမရိုက်လိုက်မှဒီဖလင်ဆေးလို့အယုတ်ပေါ်မှာတန်မိုးရှိတာခုဟာတွေကကတ်စနစ်တွေဆိုတော့ပြက်သွားတယ်ပြန်ဖြတ်လို့ရတယ်ဆိုတော့ခေါင်းထဲမှာရှိတဲ့အတွက်ကြောင့်ဆရာတို့လူတွေမရှိတော့ဘူးဆရာတို့တော့ဒီဟာကလဲတောင်မှာ1 2 3 4 action ဆိုဒီလိုပြေးရတာနော်ဖလင်တန်မိုးထားရတာအဲ့လိုမျိုးတန်မိုးထားရတဲ့ခင်မှာကဒီဖလင်မှာအယုတ်တယုတ်ရဖို့ဆိုတော့ရေဒီယိုဟာအများကြီးလောက်ရတယ်။ပြုတ်လုံအောင်တေးကြပြီနော်။တေးကြပြီဆိုတော့မှကင်မရာတွေမီးတွေဟုတ်တယ်မလား။ခုမင်းသမီးတွေဆိုတာကနော်။အလကားတွေမိကပ်ကိုတလူ။ဟိုတော့ကမင်းသမီးတွေကမီးစုံဆိုတော့မှဖြောင်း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 မီးတွေထွန်းတော့မှမှန်ကြည့်ပြီးတော့မှဒါမျိုးလုပ်တာ။နော်။ခုခေတ်ကလေးတွေကမရှိဘူး။ဘာဖြစ်လဲဆိုတော့ဒီကင်မရာရှိတဲ့ကတ်ဒီกูฟลินဖြစ်သွားကြည့်လိုက်ခေါ်ခြင်းမတော်ခြင်းဒီလိုလဲလာမရိုက်တော့ဒီပုံမှာလေးစားတယ်ကင်မရာပုံမှာလေးစားတယ်ဒီဖလင်ပုံမှာလေးစားလိုက်တဲ့အတွက်ကြောင့်ဒီအလုတ်ကသေးသေးနဲ့ဆရာတို့တတ်တယ်ဆိုတော့ဒီဖလင်မှာဖြစ်ခဲ့လို့တတ်တာเนาะกูဘယ်မှာဇာလန်ရဲ့သမီးရဲ့ဟုတ်လားကလက်ထွက်သွားပြီးတာ ਨੇ ဒါလိုက်တာကကကပြန်ရိုက်မယ်တိတ်1တိတ်2တိတ်3တိတ်4တိတ်5မရှိဘူးဆိုကိုကူဆယ်ကူအများဆုံးရှိတယ်ရှိတဲ့အခါကျတော့ဒီဟာကိုအက်ဒီတာကိုပေးလိုက်တဲ့အခါလဲကြာပါဒီ raw တွေသူပြန်ရှာတဲ့အခါကျတော့ raw ရှေ့တွေနောက်တွေရှေ့တွေနောက်တွေတကယ်တော့ final ရိုက်ထားတဲ့ကတ်ကတူတဲ့ခေါင်းစားသွားပြီ re နဲ့ကြည့်နေရတယ်ဟိုကဟိုတုန်းကဆိုလို့ချင်းဘာကြောင့်ရွှေရှင်ကောင်းလဲဆို rehearsal များတယ်တကတ်ဆိုတကတ်အပိုင်ရိုက်လိုက်တာနော်ဖလင်ကိုနှစ်မျောတဲ့အတွက်တံမိုးထားတဲ့အတွက်ခုဒါတွေကတကယ်လို့များခုဒီဟာတွေကဖလင်လိုတံမိုးထားရင်အဲ့ဒီပုံမှာလေးစားရင်အမှုပညာပုံမှာလေးစားသွားပြီဒါပဲဟုတ်တယ်မလားဆရာတို့ကဖလင်ခက်ကိုမှီခဲ့လို့ဖလင်ကိုမှီခဲ့လို့ဖလင်ကိုတံမိုးထားခဲ့ရလို့ဟုတ်တယ်မလားဒီဖလင်ဘုံပုံမှာခြေတော်ကလေးသွားတင်ပြီးပားရိုက်ခံရတာခွမင်းပားရိုက်ခံရတာအဲ့လောက်ထိတံမိုးထားတာအဲ့ဒီဖလင်ခက်မဟုတ်တဲ့အတွက်ကြောင့်ပေါ့ရော်သွားတာလေဒါပါပဲခုနကတော့လောလားသားတို့ခုအရီနဲ့ရိုက်ရမယ်ရက်နဲ့ရိုက်ရမယ်ဆိုလို့ရှိရင်ဒီလိုဒီတဲ့တံမိုးထားသွားပြီဘာဖြစ်လို့လဲအရီကန်ရလို့နော်အတန်လိုက်ဇာကန်ရလို့ရက်ကိုကန်ရလို့ဟုတ်တယ်မလားအဲ့လိုကန်ရတဲ့ခါကျလို့ရှိရင်မင်းတို့ဒီကင်မရာပေါ်မှာဘက်တင်နှိပ်တယ်ဒီဟာနှိပ်တာအစအကုန်လုံးလေးစားသွားပြီဟုတ်တယ်မလားဒီလိုဟာခုနကတော့လို့တို့ဗီဒီယိုတို့ဘာလို့ရိုက်တဲ့ဟာကျတော့မလေးစားတော့ဘူးမှားရင်ပြန်ရိုက်မှားရင်ပြန်ရိုက်ဟုတ်တယ်မလားအယ်ဒီတာရှာတယ်အယုတ်တွေဟုတ်လားသူ့မှာလည်းဒုက္ခပေါ်တော့ဆိုဖလင်ဆိုတာဒီတိတ်နဲ့ကြည့်ရောပေါ်ပြောင်းမှန်မလူးနဲ့ကြည့်ရအဲ့ဒီပုံမှာအယုတ်ဆိုတာလည်းမှုံမှုံမှားမှားအဲ့ဒါလေးပေးပြီးဆက်ရဆရာတော့အဲ့ဖလင်ခက်ကလာရတယ်ဆိုတော့ဒီဘဲကင်မရာပေါ်ကင်မရာပေါ်မှာအကုန်လေးစားတယ်ရိုက်တဲ့ကပ်ပေါ်မှာလေးစားတယ်ဒါပါပဲဒါကတော့ကိုယ်သိနိုင်တော့ပဲသိနိုင်တော့သွားမှာပဲအပတ်စင်ရဲ့လို့ပဲရတော့မီအသက်လည်းကြီးပြီအဲ့ဒါကတော့နောင်တော့ပရိုဂျူဆာပေါ်လာရင်တော့ပေါ်လာမှာပဲလေနော်ဒါလေးကတော့အကုန်လုံး
လက်ထဲမှာတော့ producer တော်တော်များများလဲတော်တော်များများတော့ဟုတ်ဘူး3-4ရောက်တော့ဒါလေးတွေကိုပြထားတာတော့ရှိပါရုပ်ရှင်မဲ့ရုပ်ရှင်ကိုဆရာတို့ဟိုမှာဆရာတို့ group ကဘာလဲဆိုတော့ academy ကိုတံမိုးထားတဲ့မန္တလေးอ่ะเนาะတကြံမိုးအုပ်စုဖြစ်တဲ့တော့ကြောင့်ဒီဟာကဟိုကာရကရိုက်ပြီဆိုလို့ရှိရင်ပတ်စံကြံမလား academy ကြံမလားဒီလိုတွေ့ရိုက်တဲ့ဂရုထဲမှာဆရာတို့ကကြီးပြင်းလာတော့အဲ့လိုပဲရုပ်ရှင်တွေအခုလို့လုပ်တယ်ဆိုရင်ပတ်စံမရရင်အကယ်ဒမီရနော်အကယ်ဒမီရတခုခုစုချက်ရအောင်ဆိုတော့ဆရာတို့မန္တလေးရဒီနော်ရင်းမြစ်ရုပ်ရှင်ကအဲ့ဒါလေးတော့ရှိနှုတ်ပါဟုတ်တာဟိုရန်ကုန်ဆက်ပါပဲမန္တလေးတွေပတ်ပါကောင်းပါတယ်ခုကတော့ဟိုပါဘောများလာလေသူတို့ရှင်ပြန်ရလေဒီထက်မှအရေးချင်းရှိတဲ့လူတွေတိုးတက်လာရင်ဆရာတို့လည်းအရေးတွေ့ပြန်ပြီးတော့တွေးပေးရမှာပေါ့ဒါပဲရှိတော့ဩအခုဒီဟာအမှုပညာဆိုတာနော်သိပ္ပံကြီးကြပါတယ်စူးစားပါစူးစားရင်စူးစားတယ်လို့အောင်မြင်မှုရပါတယ်မလေးလာမလေးချင်းဘယ်နဲ့တော့ဒီအမှုပညာလောကဆိုတာကတော့မျှော်မှန်းလို့မရပါဘူးအားလုံးမင်္ဂလာပါကျမ်းမှချမ်းသာကြပါ